Hello ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ Mate နဲ့ B9 ဆိုင်တဲ့အတွက်ပေါ့နော် design PSC file တွေကျွန်တော်ဒီမှာအများကြီးရှိတဲ့တဲ့ခါမှာကျွန်တော်ဒီနေ့ကတော့ကျွန်တော်တို့ရက်တောင် design လေးတွေကိုပဲတိတက်ရွေးချယ်ပြီးတော့မှကျွန်တော်တို့ပြပေးသွားမှာဖြစ်ပါတယ်ဒီရက်တောင် design လေးတွေက file ရှင်တွေဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်က Photoshop မှာပြပေးခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့မိတ်ဆွေတို့စီမှာရက်တောင် design တစ်ခုလုပ်တော့မယ်နော်ဆိုလို့ရှိရင် font design တွေ font ရဲ့ color တွေ font style တွေအစကျွန်တော်တို့က season ဆောင်ရွက်ပေးထားတဲ့ခါကျတော့မိတ်ဆွေတို့မိတ်တူနဲ့ B9 ဆိုင်တွေဓာတ်ပုံဆရာတွေရက်တောင်နဲ့ဖိတ်စာလုပ်ငန်းလုပ်နေတဲ့သူတွေအတွေ့ဒီဇိုင်းတစ်ခုဆွဲတော့မယ်နော်ဆိုလို့ရှိရင်စိတ်ရှုပ်ခံရမလို့တော့ပဲနဲ့ကျွန်တော်တို့ဒီလွယ်လွယ်ကူကူလေးပဲဒါအစင်သက်ဒါတွဲသုံးလို့အစင်သက်ဒါ ready အစင်သက်လုပ်ပြီးတော့မှသုံးလို့ရမယ်ဒီဇိုင်းလေးတွေကိုကျွန်တော်တို့က season လုပ်ထားပေးပါတယ်ဒီမှာဆိုလို့ရှိရင်လည်းဒါမျိုးလေးတွေကစကျွန်တော်တို့ကတက်တက်ရလေးတွေဒါကတော့မိတ်ဆွေတို့ကိုယ်တိုင်ပြန်လုပ်ရမယ်ပေါ့နော်ဒါမျိုးရှစ်လောင်းဝတ်စုံတွေကကျွန်တော်တို့စီမှာaction မျိုးစုံ design မျိုးစုံရှစ်လောင်းဝတ်စုံတွေအများကြီးရှိတယ်ပြီးလို့ရှိရင်လည်းလှူတိုင်ရကအလှူတိုင်ရကမတွေဝတ်စုံတွေအစားရှိတယ်ပြီးလို့ရှိရင်မင်္ဂလာဆောင်ဝတ်စုံတွေအစားဒါဆိုမင်္ဂလာဆောင်ရက်တောင်လေးတွေအစားဒီမှာရှိတယ်ပေါ့နော်ဒီမှာအောင်စင်ကိုနဲ့အေးသူတို့မင်္ဂလာအခမ်းပွဲဒါမျိုးလေးတွေပါဒါကတော့ကျွန်တော်ဖြူမဲလေးလည်းရှိတယ်ဆိုတာလေးကျွန်တော်ပြပေးခြင်းဖြစ်ပါတယ်ဒီမှာကတော့ကျွန်တော် design PSC file တွေကဒီမှာမိတူနဲ့ B9 ဆိုင်တွေအတွက်ဒီမှာ design တွေအများကြီးရှိတယ်အများကြီးတဲ့ကရက်တောင် design တွေမှာဆိုလို့ရှိရင် number 1မှာဆိုရင်42ခုရှိမယ် number 2မှာဆိုလို့ရှိရင်45ခုရှိပါမယ်ဟုတ်ကဲ့ပါဒါမျိုးမိတူနဲ့ B9 ဆိုင်တွေရက်တောင်နဲ့ဖိတ်စာမျိုးမျိုးလောက်ကိုင်းနေတဲ့သူတွေဓာတ်ပုံဆရာတွေ design PSC file တွေကျွန်တော်ဒီမှာလိုချင်တယ်နော်ဆိုလို့ရှိရင်ကျွန်တော်ရဲ့ TikTok profile အောက်မှာဆက်သွယ်ရမယ့် phone number တွေ account တွေချပေးထားပါတယ်အဲ့မှာလာပြီးအသေးစိတ်လာပြီးမေးလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်